မြန်ဆန်းသေးနေမှာတော်မှုလာတဲ့အကြောင်းကတော့အဓိကကတော့အကျေစွတင်တယ်ဆိုတော့လာပြောပါပဲကျမတို့ရဲ့တော်မှုမျိုးမျိုးသူမျိုးသားများဟာရက်ပေါက်ပွဲမှာကျမကိုအားပေးခဲ့တဲ့အတွက်ကျေးဇူးတင်တယ်ဆိုတာလာပြောချင်တာပါတော့ကျေးဇူးတင်တယ်ပြောရင်းနဲ့လည်းကျမတို့အခုတော်မှုမျိုးနဲ့အတွက်စတင်ပြီးတော့လုပ်မယ်အစီအစဉ်လေးတွေတချို့ကိုလည်းပြောပြချင်ပါတယ်အခုမဲနိုင်မယ်အားလုံးကနေပြီးတော့ကြားပြီးသားပါကျမတို့ဟာဒီနေ့မှာမဲနိုင်ပွဲလုပ်ပါမယ်အဲ့ဒီလိုမဲနိုင်တဲ့အခါမှာမဲနိုင်လို့နိုင်တဲ့ရွာကိုကျမတို့ကနေပြီးတော့စုငွေ195သိန်းပေးပါမယ်ဒါပေမဲ့ဒီစုငွေကရရအတွက်ရရတုတ်တဲ့ရေးအတွက်အားလုံးရွာသူရွာသားများဟာစုပေါင်းပြီးတော့ဆုံးဖြတ်ရမယ်ကိုပါကိုကိုတောင်းပန်ယူပြီးတော့ကိုလိုချင်တဲ့ကိစ္စကိုဖြစ်မြတ်အောင်လုပ်ရမယ်ဒါဟာကျမတို့ဒီနိုင်ငံလုံးမှာလုံတဲ့လုံထိုက်တဲ့ကိစ္စတွေပါပြည်သူတွေကကိုယ့်ရဲ့တကံကြမ္မာကိုကိုစပြီးတော့ဖန်တီးတယ်ဆိုတဲ့သဘောပါပဲဒုတိယဆုကတော့သိန်း95သိန်းဖြစ်ပါတယ်တတိယဆုကတော့သိန်း90ဖြစ်ပါတယ်ဒီလိုဆုအသီးသီးနဲ့ကျမတို့ရဲ့ရွာတွေကနေပြီးတော့စပြီးတော့ကိုယ့်ရွာဖွံ့ဖြိုးရေးအတွက်လုံနိုင်ဖို့ကျမတို့ယူရတာပါအခုဒီနေ့ကျမလာပြီးတော့ပြည်သူလူထုကိုကျေးဇူးတင်တယ်လို့ပြောရင်းနဲ့တခါတည်းပဲကျမတို့ရဲ့ကောမှုပြည်သူပြည်သားမြို့သူမြို့သားတွေကိုလာပြီးတော့ဖြောပေးတဲ့အမှုပညာရှင်တွေကိုလည်းကျမတို့ကျေးဇူးတင်တယ်လို့ပြောချင်ပါတယ်။အခုလို့အမှုပညာရှင်များဟာကျမတို့ရဲ့လုပ်ငန်းတွေမှာပါဝင်လာတာဟာကျမတို့နိုင်ငံအတွက်အင်မတန်မှကောင်းတဲ့လက္ခဏာဖြစ်ပါတယ်။အမှုပညာရှင်ဆိုတာဟာရိုးရိုးစကားနဲ့အဓိပ္ပာယ်ပြောရမယ်ဆိုရင်အမှုအရင်အလှကိုပေါ်တဲ့ပေါ်ဆောင်ပေးတဲ့သူတွေဖြစ်ပါတယ်။အဲ့တော့ကျမတို့ရဲ့နိုင်ငံကျမတို့ရဲ့ပတ်ဝန်းကျင်ကျမတို့ရဲ့လောကကြီးပို့ပြီးတော့လူဖို့ရင်ဖို့လှဖို့အတွက်လုပ်နေတဲ့ပုံကိုယ်လေးလို့ကျမတို့ကဒီလိုပဲမြင်ပါလေ။ဒါကြောင့်မလို့ဒီလိုပုံကိုယ်လေးကကျမတို့နဲ့ဝိုင်းဝန်းပြီးတော့နိုင်ငံတိုးတက်ရေးအတွက်လှုပ်တာဟာကျမတို့အတွက်ဒရတာဖြစ်ပါတယ်လို့ကျမပြောပြစီ။ပေါ်တော့မှမထိုင်တဲ့လူတွေရှိလို့ဝါစီရောစီရောစီနဲ့ဖြစ်နေတော့နည်းနည်းတော့ထိုင်ပေးကြရမယ်ထင်တယ်။ရတမရှိရှိဝဲဝဲလဲမိကုန်းမပြောချင်ပါဘူးဘာဖြစ်စရာကျမတို့စတာလဲနည်းနည်းနောက်ကျသွားပါတယ်တောင်းပါပါတယ်ဒါပေမဲ့အကြောင်းကြောင့်အခုလို့နောက်ကျသွားပြီမဲ့ကျမတို့တတ်နိုင်တဲ့မြတ်သိပြီးတော့သိမပူရင်ခန္ဓာပြီးဖို့ကျမတို့ကြိုးစားပါမယ်အားလုံးကျေးဇူးတင်ပါတယ်ကျမတို့ကောမှုမျိုးသားမျိုးသူမျိုးသားများနှစ်သိမ့်မှာကျမချမ်းသာပြီးကောင်းကျိုးလိုလားဆန္ဒအဝါနဲ့ပြည့်စုံကြပါစေကျေးဇူးပါ